နေနေခီးစီစဉ်ကိုစတင်လိုက်ပါတယ်ဒီစီစဉ်ကိုကျွန်တော်အေးနေတဲ့သူကိုပြေဘိုးအောင်ကပူးတွဲတင်ဆက်မှာဖြစ်ပါတယ်ပထမဆုံးထုံးစံတိုင်းကိုပြေဘိုးအောင်ရေဒီသတင်းတူတွေနဲ့စလိုက်ရအောင်ဗာသတင်းတွေထုတ်လာစီလဲပထမဆုံးတစ်ပုတ်နေကျွန်တော်ဝါပြီသွေးစင်ညီညွတ်ပါတီ UWSP ကတဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခတ်မှုရစဲသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးနိုင်အဆိုပြုချက်တရက်အစိုးရထံပေးပို့လာတယ်လို့တမတော်ရုံးပြောရေးဆိုခွင့်ရှိသူဦးစော်ထေကပြောပါတယ်ဇူလိုင်9ရက်နေ့ကရန်ကုန်မြို့ရှိအမျိုးသားပြည်လည်တင့်မြတ်ရေးနဲ့ငញ្ញိုင်းဘူဌာန NRPC ရုံးမှာသတင်းထောက်တွေကိုပြောကြားခဲ့တာပါအဆိုပြုချက်ကိုတဲ့အသေးစိတ်ပြောဖို့မရှိဘဲဒီအဆိုပြုချက်နဲ့ပတ်သက်လို့အစိုးရသဘောထားပါဝင်မဲ့အဆိုပြုချက်ကိုဝါအဖွဲ့ထံပြန်လည်ပေးပို့ပြီးရနောက်မှာနှစ်ဖက်တွဲဆုံဆွေးနွေးကြမယ်လို့ဦးစော်ထေကလည်းဒါဖြည့်ဆွက်ပြောကြားထားပါတယ်ဝါတပ်ဖွဲ့ဟာပြည်내အဆင့်နဲ့တတ်မှတ်ပေးဖို့မကြသေးခင်ကလူသိထင်ရှားတိုးမြင့်တောင်းဆိုထားတဲ့တိုင်းဒေသလက်နက်ကင်အင်အားစုတွေထဲမှာအင်အားကြီးဆုံးအဖွဲ့တစ်ဖွဲ့လည်းဖြစ်ပါတယ်ကျွန်တော်တို့ဆက်လက်ပြီးတော့အမျိုးသားပြည်နယ်သင်းမြတ်ရေးနဲ့ညှင်းဘူဌာန NRPC နဲ့ KNU ကရင်မျိုးသားစည်းရုံးတို့ဟာဇူလိုင်လ9ရက်နေ့ကရန်ကုန်မြို့မှာအလို့သဘောဆွေးနွေးကြတဲ့တင်ကိုတင်ဆက်မှာဖြစ်ပါတယ်ဒီဆွေးနွေးမှာအစိုးရဘက်ကနေပြီးခဲ့တဲ့ပြည်ထောင်စုညှင်းညှင်းဆွေးနွေးမှုပူးတွဲကော်မတီ UPDGC အတွင်းမှုများအစည်းအဝေးမှာတပြိုင်တည်းသွားဖို့အဆိုပြုခဲ့တဲ့လမ်းကြောင်းလေးကိုပြန်လည်ရှင်းပြခဲ့ပါတယ် KNU ကတော့SCA ရဖြစ်ပေါ်လာတဲ့ဂျာကာလာနဲ့ပတ်သက်ပြီးဆောင်ရွက်ရမယ့်အပိုင်းတွေကိုဆွေးနွေးခဲ့ပါတယ်ဒေသဖွံ့ဖြိုးရေးကိစ္စတွေပေါ်မှာဘယ်လိုဆောင်ရွက်ကြမယ်ဆိုတာကိုလည်းဆွေးနွေးခဲ့ကြပါတယ်အစိုးရရဲ့ဆိုပြုချက်လမ်းကြောင်းလေးကို KNU ထိပ်ပိုင်းကောင်းဆောင်တွေကိုပြန်လည်တင်ပြပြီးတဲ့နောက်မှာလာမယ့်အခုလမှာထပ်မံတွေ့ဆုံကြဖို့ယာထားကြပါတယ် KNU ကမနေ့တုန်းကနိုဝင်ဘာလကစပြီးညီညာရေးလုပ်ငန်းစဉ်ဆိုင်ရာတရားဝင်ဆွေးနွေးတွေကနေမတည့်ရောက်ဘဲယာယီရဆိုင်ခဲ့တဲ့ဖွဲ့ဖြစ်ပါတယ်ဒီနောက်တရားဝင်ဆွေးနွေးပွဲတွေမှာပြန်လည်ပါဝင်လာဖို့အတွက်ဘလို့သဘောဆွေးနွေးပွဲတွေအကျဉ်းချင်းဆွေးနွေးနေတာလည်းဖြစ်ပါတယ်အစိုးရညဉ့်ညွေးကိုယ်စားလှယ်အဖွဲ့နဲ့ကရင်မျိုးသားစည်းရုံး KMU ကတွဲဖက်သွင်းရမှုတဲ့စောစောပွေဥဆောင်တဲ့ကိုယ်စားလှယ်အဖွဲ့တို့ရှစ်ကြိမ်မြောက်အလို့သဘောတွဲဆုံဆွေးနွေးမှုအနေနဲ့ရန်ကုန်မြို့ကမျိုးသားပြည်လည်တင့်မြတ်ရေးနဲ့ညဉ့်ညွေးဘူဌာန NRPC မှာဇူလိုင်လ9ရက်နေ့ကတွဲဆုံဆွေးနွေးခဲ့ပါတယ်အဲ့ဒီတွဲဆုံဆွေးနွေးပွဲမှာအစိုးရဘက်ကနေပြီးပြီးခဲ့တဲ့အသွင်းရမှုအဖွဲ့အစည်းအဝေးမှာအဆိုပြုခဲ့တဲ့ NCA အဓိပ္ပာယ်ဖွင့်ဆိုချက်တွေဂျားကာလာဆောင်ရွက်ချက်တွေလုံခြုံရေးဆိုင်ရာကိစ္စရပ်တွေဒီတော့ညဉ့်ညဉ့်ရဲ့ညီလာခံမှာဖက်ဒရယ်မှုတွေရရှိဖို့2020မတိုင်ခင်နဲ့2020အလွန်မှာအစိုးရအဖွဲ့နဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့စုနေဘက်တွေအကြားမှာအစင်းလိုက်ဆောင်ရွက်ကမဲ့ကိစ္စတွေအပြင်လက်မှတ်မထိုးရသေးတဲ့အဖွဲ့တွေပါဝင်လာရေးတွေကိုပြန်လည်စုနေခဲ့ကြတာပါ။ဂျာကာလာဆိုင်ရာစီမံခန့်ခွဲမှုတီအိုအာကိုပေါကင်းကရုနဲ့ဖွဲ့ပြီးစုနေကိုစုမြတ်တာ။နောက်ချက်ကတော့အဲ့အငင်းမွားနေတယ်ပေါ့နော်။ဒီနေ့တိုင်ကျွန်တော်တို့မလုံနိုင်သေးတဲ့အပြည့်ရက်တွေကတမတ်ချက်ကို GMC ကိုတာဝန်ပေးတယ်ဆိုပြီးကျွန်တော်တို့စုပြထားတယ်ဆုံးရထားပဲမြေလို့ဒီဆုံးချက်ချက်တွေကိုပေါင်းတယ်ကိုနိုင်ရင်မရှိဘူးเนาะမရှိတော့တစ်ချိန်တည်းမှာပဲအဲ့ဒီခုနကကျွန်တော်တို့အစိုးရကဆုံးပြီးခဲ့တဲ့လမ်းကြောင်းလေးကြောင်းတစ်ချိန်တည်းသွားမဲ့အခါမှာညီညာရေးအချို့တရားတွေအချို့တွေကိုဒေသခံပြည်သူခံစားဖို့ဆိုတာကိုကျွန်တော်ကအခုဒီနေ့အလေးပေးပြီးဆွေးနွေးတာဖြစ်ပါတယ်ကရင်မျိုးသားအစည်းအရုံးအနေနဲ့ညီညာရေးလုပ်ငန်းစဉ်ဆိုင်ရာတရားဝင်ဆွေးနွေးမှုတွေကိုယာယီရဆိုင်ထားပြီးအလို့သဘောဆွေးနွေးမှုလမ်းကြောင်းကနေတဆင့်ဆွေးနွေးအဖြေရှာမယ်လို့ထုတ်ပြန်ထားပါတယ်အဲ့ဒီနောက်ပိုင်းမှာထိုင်းနိုင်ငံချင်းမိုင်အပါအဝင်ရန်ကုန်နဲ့နေပြည်တော်မှာအစိုးရကိုယ်စားလှယ်အဖွဲ့နဲ့အလို့သဘောဆွေးနွေးခဲ့တာတွေပြုလုပ်ခဲ့ပြီးအခု၈ကြိမ်မြောက်ဆွေးနွေးပွဲမှာ NCA အရဂျာကာလာဆောင်ရွက်ရမယ့်အကြောင်းအရာတွေကိုဆွေးနွေးခဲ့ပါတယ်။ဒီဂျာကာလာနဲ့ပတ်သက်လို့ကရင်ဘက်ကအဆိုပြုချက်ပေါ့နော်။အဲ့ဒါတွေကိုပြောတယ်။ကျွန်တော်တို့အစိုးရဘက်ကလည်းဒီ GNCN စီဝေး၅ကြိမ်မြောက်ကဆုံးဖြတ်ချက်တွေကကျွန်တော်တို့ဂျာမှာအကောင့်တွေမပေါ်နိုင်တဲ့အခက်အခဲတွေကျွန်တော်တို့အဆိုပြုတယ်။အဲ့ဒါကိုဘယ်လိုဖြေရှင်းမလဲဘယ်လိုကျော်လွှားမလဲဆိုတဲ့အကြောင်းကိုကျွန်တော်တို့အဆိုပြုတယ်။အထူးသဖြင့်ကတော့ဒါကဟိုဖန်စီလက်မှတ်ရေးဆိုးရဲနောက်မှာယုံကြည်မှုတည်ဆောက်ရတဲ့အရာအရေးကြီးတယ်။ဘာလဲဆိုတော့အဲ့ဒီဒေတာမှရှိတဲ့ဒေတာကတိုင်းသားပြည်သူတွေပေါ့သူတို့ရဲ့ဖွံ့ဖြိုးရေးကိစ္စပေါ့အထူးသဖြင့်ကတော့အဲ့ဒီကိစ္စတွေပေါ်မှာဘယ်လိုလုပ်ကြမလဲဆိုတော့ပေါ့ခြုံငုံပြီးဆွေးနွေးတာဖြစ်တယ်။အခုဆွေးနွေးပွဲကနေဒေါ်လာစုစည်းချက်၅ချက်ရရှိခဲ့ပြီးအစိုးရဘက်ကနေ KMU ဘက်ကိုပေးလိုက်တဲ့ကမ်းလှမ်းချက်တွေကိုသူတို့အဖွဲ့အစည်းတွေအတွင်းဆွေးနွေးပြီးလာမယ့်ဩဂတ်လအတွင်းပြန်တွေ့ကြဖို့ရှိပါတယ်ကျွန်တော်အောင်သူပါခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့အစိုးရဦးဆောင်မှုနဲ့ဆောင်ရွက်နေတဲ့ပြည်တွင်းငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုတဲ့လမ်းကြောင်းမှန်ကနေတွေ့ဖီသွားအောင်လှုပ်ဆောင်နေတဲ့သူတွေရှိနေတယ်လို့အမျိုးသားပြည်လည်တင့်မြတ်ရေးနဲ့ငြိမ်းချမ်းဘူဌာန NRPC ထိပ်တန်းတာဝန်ရှိသူတို့ကသတိပေးလိုက်ပါတယ် DVB သတင်းတစ်ပုဒ်ကိုဖွင့်ပြပါပါ
ဆိုရရဲ့ဥဆောင်မှုနဲ့လှုပ်ဆောင်နေတဲ့ပြည်တွင်းညီညာရေးလုပ်ငန်းစဉ်ကိုလမ်းကြောင်းမှန်ကနေတွေ့ဖီသွားအောင်လှုပ်ဆောင်နေတဲ့သူတွေရှိတယ်လို့ညီညာရေးလုပ်ငန်းစဉ်ကိုအဓိကတာဝန်ယူလှုပ်ဆောင်နေရတဲ့မြို့သားပြန်လည်တည်မြဲရေးနဲ့ညီညာရေးဘူဌာန NRPC ရဲ့ဒုတိယဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းကသတိပေးပြောဆိုလိုက်ပါတယ်။ဇူလိုင်လ17ရက်နေ့နေပြည်တော်မှာရှိတဲ့မြို့သားပြန်လည်တည်မြဲရေးနဲ့ညီညာရေးဘူဌာနအဆောက်အအုံမှာပြုလုပ်တဲ့ RCSF အဖွဲ့တာဝန်ရှိသူတွေနဲ့တွေ့ဆုံတဲ့အစည်းအဝေးမှာ NRPC ဒုဥက္ကဋ္ဌကအခုလိုထည့်သွင်းပြောဆိုခဲ့တာပါ။ဘောဝင်ကြောင်းဆိုင်တဲ့ဘူပိုင်စင်ဟာညီညာရေးလုပ်ငန်းစဉ်ကိုနိုင်ငံပိုင်းကပြည်ပြောင်းလို့ဆိုတာပြည်ပြောင်းလို့ဆိုတာလောက်ဆောင်ရဲ့ပြည်တော်ရှိနေပါလေ။နောင်နဲ့ရှိတော့မှာပြည်တွင်းငင်းချမ်းရေးအများဆုံးရရှိနိုင်စေဖို့အတွက်အစိုးရကဥဆောင်ပြီးတော့တက်မတော်အပါဝင်တိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့တွေ့ဆုံညှိနှိုင်းမှုတွေအရအပြန်အလှန်ယုံကြည်မှုတွေခိုင်မာအကောင်းအောင်တည်ဆောက်နိုင်ပြီဖြစ်တဲ့အတွက်အောင်မြင်အောင်ကျော်လွှားနိုင်မယ်လို့လည်း NRPC အနေနဲ့ယုံကြည်တယ်လို့ဆိုပါရစေ။အစည်းအဝေးကိုတက်ရောက်လာတဲ့ RCSS အဖွဲ့ရဲ့ခေါင်းဆောင်ကတော့အခုတွေ့ဆုံတဲ့အစည်းအဝေးဟာမလအတွင်းကတွေ့ဆုံခဲ့တဲ့အစည်းအဝေးရဲ့နောက်ဆက်တွဲဖြစ်တဲ့အတွက်မလအစည်းအဝေးမှာဆုံးဖြတ်ခဲ့တဲ့ကိစ္စတွေကိုအကောင့်ထဲ post format နိုင်မှုကိုလည်းပြန်လည်သုံးသပ်သွားဖို့ရှိနေတာဖြစ်ပြီး2020အတွင်းနဲ့2020အလွန်ကာလတွေမှာလှုပ်ဆောင်မဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်စရာကိုလည်းချမှတ်သွားဖို့ရှိတယ်လို့ဆိုပါတယ်။နောက်ဆုံးအနေနဲ့2020အတိုင်းအနေနဲ့2020အတွင်းမှာငြိမ်းချမ်းရေးလုပ်ငန်းစဉ်ခင်ချင်းနဲ့ Federal ဒီဆောင်ရေးလုပ်ငန်းစဉ်တွေကိုတည်ကြတဲ့အစီအစဉ်ကျင်းစရာချမှတ်ဆောင်ရွက်တာမှာဖြစ်ပါတယ်။ကမ္ဘာမှာမိမိတို့လိုလားတဲ့ဖက်ဒရယ်ပြည်တော်စုကိုအဆင့်ပြီးအဆင့်ဒီဆောက်ပန်းမှာဖြစ်ပါတယ်အခုကျင်းပတဲ့ NRPC RCSF အဖွဲ့တို့ရဲ့အစည်းအဝေးမှာတော့27ရာစုပင်လုံးညီလာခံကျင်းပနိုင်ရေးဆွေးနွေးသွားမှာဖြစ်ပြီးနိုင်ငံရေးသဘောတူညီချက်မရမခင်မှာဒေသဖွံ့ဖြိုးရေးနဲ့မွေးစေဝါကာကွယ်တပ်စီလုပ်ငန်းစဉ်တွေလှုပ်ဆောင်ဖို့တိုက်ပွဲတွေရပ်တန့်နိုင်ရေးငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအားလုံးပူးပေါင်းဆောင်ရွက်နိုင်စေဖို့တို့ကိုနှစ်ဖက်နှစ်တတဲ့ဆောင်ရွက်နိုင်စေဖို့အချက်တွေကိုပါဆွေးနွေးသွားဖို့ရှိနေတာပါကျွန်တော်ကတော့ပုံစံပါဆက်လက်ပြီးတော့မြမငြိမ်းချမ်းရေးလုပ်ငန်းစဉ်ရပ်တန့်နေတယ်ဆိုပြီးတော့ကုလသမဂ္ဂလူ့ခွင့်ရေးကိုယ်စားလှယ်Mrs. Jan Hillier နဲ့ပြီးတော့ပြောဆိုလိုက်တဲ့သတင်းဖြစ်ပါတယ်။သူ့ရဲ့စီရင်ခံစာအတွက်ရှာဖွေတွေးဆချက်တွေကိုကိုကာပြီးရှင်းလင်းပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသူကပြောဆိုခဲ့တာဖြစ်ပါတယ်။ရခိုင်ပြည်နယ်တိုက်ပွဲတွေကြောင့်မြောက်ပိုင်းမာမိတ်အဖွဲ့တွေတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစိစာချုပ်မှာပါဝင်လာရေးကိုအဟန့်တားဖြစ်စေတယ်လို့သူကထောက်ပြပါတယ်။တမတော်ကနေစစ်တိုင်း၅ခုမှာအပြည့်ရထားပေမဲ့လည်းအစိုးရညီညွတ်ကော်မရှင်နဲ့ရှမ်းပြည်တမတော်မြောက်ပိုင်းတို့တွဲဆုံဆွေးနွေးပွဲပြီးမှတိုက်ပွဲဖြစ်ခဲ့တာကိုလည်းသူကထပ်မံထောက်ပြပါရစေ။မြန်မာနိုင်ငံရဲ့မြောက်ပိုင်းမှာလိင်မှုကိစ္စအတွက်အမျိုးသမီးနဲ့မိန်းကလေးငယ်တွေလူကုန်မှုခံရတဲ့ပြဿနာကြုံတွေ့နေရတဲ့အကြောင်းနဲ့အထူးသဖြင့်ဆိုလို့ရှိရင်ထောက်ပြသွားတာကတော့အသက်6နှစ်ထိငယ်တဲ့ကလေးတွေပါအဲ့ဒီထဲမှာပါဝင်နေဆိုပြီးတော့သူကြားရတဲ့အကြောင်းရှင်းလင်းသွားပါရစေ။ပြည်ပခကြာတာတွေနဲ့အမျှစင်းရဲကြတဲ့နေကြပြီးလူကုန်မှုတွေရဲ့တောက်ကောင်ဘွားကိုလူထုတွေကြားရောက်နေတယ်ဆိုပြီးတော့လည်းသူကစိုးရိမ်ကြီးပြောပါရစေ။ဒါအပြင်အမေရိကန်ပြည်ထောင်စုအနေနဲ့လူခွင့်ချိုးဖောက်မှုတွေကြောင့်ဆိုပြီးတမတော်ကြီးကဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ပါဝင်စစ်ကောင်းဆောင်လေးဦးကိုပြည်ဝင်ဗီဇာပိတ်တာထက်သူတို့နဲ့ဆက်ဆက်တဲ့နိုင်ငံရဲ့ခြားကပိုင်ဆိုင်မှုတွေဗန်စင်းလိုမျိုးအရာတွေကိုထိချုပ်သင့်တယ်ဆိုလဲဆိုပြီးတော့လဲမစ္စရဟိတီကနေပြီးထောက်ပြသွားပါခင်ဗျာဟုတ်ကဲ့ပါကိုရင်းနိုင်နောက်ထပ်ကျွန်တော်ဆက်လက်ပြီးဖော်ပြမယ့်သတင်းတစ်ပုဒ်နေရာတော့လက်ရှိလွှတ်တော်ထဲမှာအစင်ခံစားတင်သွင်းထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြည်စည်းနဲ့ပတ်သက်ပြီးတော့ဆက်ဆက်တဲ့သတင်းတစ်ပုဒ်ပေါ့နော်2008ဖွဲ့စည်းပုံဟာတဲ့ငြိမ်းချမ်းရေးအတွက်အကန့်အသတ်ဖြစ်နေတယ်လို့ဝေဖန်ချက်တွေအများပြားရှိပါတယ်ဒီသတင်းပတ်မှာတော့2008ဖွဲ့စည်းပုံပြင်ဆင်ရေးကော်မတီကပြည်အောင်စုလွှတ်တော်ကို15ရက်နေ့ကအစည်းအခမ်းစာတင်သွင်းလိုက်ပါပြီ။အစည်းအခမ်းစာထဲမှာပြင်ဆင်ဖြည့်ဆွတ်ဖြတ်သိမ်းလိုတဲ့အချက်ပေါင်း3965ချက်ရှိပါတယ်။အများအပြားပြင်ဆင်ချက်တွေနဲ့ပတ်သက်လို့တဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာအန္တရာယ်ရှိလာနိုင်တယ်လို့တမတော်သားလွှတ်တော်ကိုယ်စားလှယ်အစုအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်မှူးချုပ်မမောင်ကလည်းပြောပါတယ်။ဒီအစည်းအခမ်းစာကိုဆွေးနွေးကြမဲ့သူတွေရဲ့အမည်စင်းကိုတော့ဇူလိုင်လ22ရက်နေ့နောက်ဆုံးထားဖေးပို့ချဖို့ပြည်အောင်စုလွှတ်တော်ကလည်းတောင်းခံထားပါတယ်။ဒီပြောကြချက်နဲ့ပတ်သက်လို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်မျိုးသားလွှတ်တော်ကိုယ်စားလှယ်ဦးအောင်သိန်းကဒီလိုချင်းချောက်တဲ့အုံလိုမျိုးမတုံးဆွဲတင်ဘူးလို့လည်းဗိုလ်မှူးချုပ်မမောင်ရဲ့ပြောဆိုချက်ကိုပြန်လည်တုံ့ပြန်ပြောဆိုထားပါတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်ဆက်လက်ပြီးတော့ရခိုင်ပြည်နယ်ဘူးသီတော်မောင်တော်နယ်မှာဖြစ်တဲ့ကြမ်းဖက်တိုက်ခိုက်မှုနဲ့ဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့စစ်စစ်တီးပြဖို့တပ်မတော်စုံစမ်းစစ်ရေးခုံရုံးဖွဲ့ဝင်တွေဟာဇူလိုင်လ15ရက်နေ့တုန်းကရခိုင်ပြည်နယ်ကိုထွက်ခွာသွားတာဆိုပြီးတော့တပ်မတော်သတင်းမှန်ပြန်ကြားရေးဖွဲ့ကနေထုတ်ပြန်ခဲ့ပါတယ်။ဒီဖွဲ့ဟာပူတိလောင်နယ်မြေမှာရှိတဲ့ကုကဲမှုဌာနချုပ်တခုပါဝင်တပ်ရင်းတပ်ဖွဲ့3ခု၊ရဲစခန်း3ခု၊အကျဉ်းတော်တခုနဲ့ရွာ3ရွာကိုပထမတစ်ကြိမ်တွားအောင်စစ်ဆေးခဲ့ပြီးနောက်ထပ်တစ်ကြိမ်တွားအောင်တားလည်းဖြစ်ပါတယ်။ရခိုင်ပြည်နယ်မင်းပြားမြို့နယ်ပန်မြောင်းရွာ၊ရောင်းမြို့နယ်လက်ကားရွာ၊လက်ကားရွာ၊ဝေသာလီ၊စူတောင်းပြည့်ဖျားနီးဒေသတွေရခိုင်
ဒီတော့မြို့နယ်ကြောက်တန်းရွာကြောက်တော်မြို့နယ်မင်းသားတောင်ရွာတို့မှာအေဖွဲ့နယ်ဆက်နွယ်ရဆိုပြီးတန်တရားရှိသူတွေကိုတမ်ရော်ကထိန်းသိမ်းစစ်ဆေးစစ်မှာတည်ဆုံခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့လဲစစ်ဆေးနိုင်ဖို့အတွက်သက်ဆိုင်ရာတိုင်းစစ်ထောင်လာချုပ်ကဇူလိုင်လ12ရက်နေ့ကစပြီးစုံစမ်းစစ်ရုပ်ခုံရုံးဖွဲ့စည်းမယ်လို့ထုတ်ပြန်ထားပါခင်ဗျာ ဟုတ်ကဲ့ပါခွေးနေဒီဟာနဲ့ပတ်သက်ပြီးဆက်ဆက်ပြီးပြောရမယ်ဆိုရင်တော့လက်ရှိခုံရုံးစစ်ဖွဲ့ဖွဲ့ခေါင်းဆောင်လို့ပြောလို့ရတယ်တမ်တော်တရင်မှန်ပြန်ကြားရေးပြောရေးစုခွင့်ရှိသူအတွင်းရေးမှု ဘုံကျုံစောမင်းထုံးကတော့ဒီခွေးဦးစစ်စေးမှုကနှစ်ပတ်တိကြာနိုင်မယ်ဒီနှစ်ပတ်ပြီးသွားရင်တော့သူ့အနေနဲ့တော့ဒါဂျာလက်ကိုတော့ထုတ်ပေါ်ပြောနိုင်မယ်လို့ပြောဆိုထားပါတယ်ခင်ဗျညမတက်မတော်နဲ့ရခိုင်တက်မတော်အေရို့ရခိုင်ပြည်နယ်ပုံနာကျုံဘူတိတောင်ညာဦးပလက်ဝါနဲ့အမ်းမျိုးနယ်တို့မှာဆူလိုက်16ရက်နေ့ကစပြီးတိုက်ပွဲတွေပြင်းထန်နေပါတယ်ဇွန်လ16ရက်နေ့ကပုံနာကျုံမြို့နယ်ခမီကျ
တမနော်သတင်းမှပြန်ကြားရေးအဖွဲ့နောက်ပိုင်းတိုင်းစစ်ဌာနချုပ်ဗိုလ်မှူးကြီးဝင်းစောဦးကဗုဒ္ဓတောင်ဘက်မှာတိုက်ပွဲဖြစ်တယ်လို့လဲဒါအတည်ပြုထားပါတယ်နောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိတဲ့အမ်းမြို့နဲ့မဲတန်ကျိုးရွာအနီးဒုက္ခရွာနဲ့ကန်ထောင်ကြီးမြို့ကြားနဲ့ပလောဝမြို့ပြည်ထောင်အနီးမှာတိုက်ပွဲတွေဖြစ်ကြပါတယ်တိုက်ပွဲတွေကြောင့်လည်းရခိုင်ပြည်နယ်မှာစစ်ဘေးရှော
ဒီနေ့ကုန်မိုင်မှာကရင်ပြည်မျိုးသားထုတ်လည်ရေးပါတီကတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်မှာပါဝင်လက်မှတ်ရေးထိုးနိုင်ဖို့ညှိနှိုင်းဆွေးနွေးနေတယ်ဆိုပြီးတော့အမျိုးသားပြည်နယ်သိမ်းမြတ်ရေးနဲ့ရင်းရင်းဘူဌာနကတာဝန်ရှိသူတို့ကပြောပါတယ်ဒီသတင်းကိုရှုစားကြည့်ရင်းနဲ့ဒီသတင်းပတ်ရင်းရင်းခီးစီစဉ်ကိုရနာလိုက်ပါစေ DVB ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာစူလိုင်လ18ရက်နေ့ကနေပြီးတော့အနာဘီစီမှာကျင်းပပြုလုပ်ခဲ့တဲ့အမျိုးသားပြည်လည်သိမ်းရေးနဲ့ငြိမ်းချမ်းရေးဘုတ်ဌာနနဲ့ KMPP တို့ရဲ့တွဲဆမှုအပြီးမှာဌာနရဲ့တာဝန်ရှိသူကအခုလိုပြောဆိုခဲ့တာပါ။ကျွန်တော်တို့ရတဲ့အခုစက်တင်ဘာအပတ်ပေါ်မှာဈေးနယ်ဘုတ်ဆိုတဲ့ဘာဖြစ်လို့ဆိုတာပါ။အမရောင်းနဲ့ဆက်မှုဒီစက်တင်ဘာအပတ်ကတော့ YouTube နဲ့ဒီမျိုးနဲ့တကယ်တော့ဆောင်းကြည့်အောင်။တွဲဆမှုမှာတော့ရှေ့ဆက်လှုံ့ဆော်ကြမယ်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအကြောင်းဒေတာဖွံ့ဖြိုးရေးလုပ်ငန်းတွေအခြေခံအဆောက်အအုံလက်မှတ်ဆက်သွယ်ရေးစိုက်ပျိုးရေးပညာရေးကျန်းမာရေးနဲ့အခြားကဏ္ဍတွေကိုဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ်။အခုလိုတွေ့ဆုံပွဲတွေအချိန်ချင်းလုံဆောင်နေပေမဲ့ရလဒ်တွေကိုအကောင့်ထဲပို့ဖို့လိုအပ်နေသေးတဲ့အကြောင်းနဲ့ရှင်ရင်းပြဿနာတွေကိုမရှုပ်ရှော့အောင်မကြည့်ကြည့်အောင်ဖြစ်ွားစေတဲ့ပြဿနာမျိုးတွေကိုရှောင်ရှားကြဖို့လည်း KMPP ရဲ့ဒုတိယဥက္ကဋ္ဌကအခုလိုပြောဆိုခဲ့ပါတယ်။ဆွေးနွေးပွဲမှာကျွန်တော်အနေနဲ့ဘူလတ်ရှိခဲ့တဲ့ပြဿနာတွေကိုထောက်လောင်းပြီးတော့ဟိုနောက်ရင်းကြမှုဆွေးနွေးမှာပုံစံလည်းပဲကျွန်တော်မကြမ်းနာပြောပြနေရှိပါတယ်သူတော်ပြဿနာရတာကျွန်တော်တို့လိုအပ်တဲ့ရှိရင်ပြဿနာတွေကိုမရှုံရှော့အောင်ဒီကြည့်အောင်ဖြစ်ပွားစေရအကြောင်းရင်းတွေကိုကျွန်တော်တို့ရှောင်ရှားမှုပြုတာရေးကြည့်ပါတယ်KMPP နဲ့ NBC တို့ရဲ့တွဲဆမှုကဆိုရင် DPN ကာလအပါအဝင်24ချိန်ထိတွဲဆမှုရှိခဲ့ပြီးတော့ KMPP နဲ့ SCA မှာပါဝင်လက်မှတ်မရေးထိုးနိုင်သေးတဲ့အကြောင်းရင်းကိုလည်းငြိမ်းချမ်းရေးတွဲဆမှုဆွေးနွေးရေးကော်မတီရဲ့တာဝန်ရှိသူကအခုလိုပြောပါတယ်။ယုံကြည်မှုတွေများများတည်ဆောက်နိုင်ယုံကြည်မှုတွေခိုင်ခိုင်မာမာရှိတဲ့အခါဆိုလို့ရှိရင်ဟို MC လက်မှတ်ရေးထိုးနိုင်ဖို့ကခင်းကျင်းကပို့ပြီးတော့ပေါ်လာတယ်လို့ကျွန်တော်မြင်တာ။အခုက MC လက်မှတ်ရေးထိုးနိုင်ဖို့က MC အကောင့်ထဲပုံမှုကတက္ကန်တာကျွန်တော်တို့မိပြီးမှဖြစ်နေတဲ့အခြေအနေအားလေးတမျိုးအဲ့ဒါကဒီဒီအခြေအနေကဘယ်လိုပြောရမလဲ MC ကိုလက်မရေးထိုးစေနိုင်မဲ့အခင်းအကျင်းမျိုးမဖြစ်သေးဘူးဖြစ်တာအဲ့ဒါအဲ့ဒီခံစားချက်အပြစ်တနာ KMPP တစ်ခွက်တည်းပဲမဟုတ်ဘူးသူကတည်းကအဖွဲ့တည်းကလည်းအဲ့လိုအမိသားရှိရလို့ကျွန်တော်တို့အဲ့လိုစားဆိုတော့အဲ့လိုအခြေအနေတစ်ခုပေါ်လာဖို့တဲ့ပေါ့နော်အခင်းအကျင်းကောင်းလေးတစ်ခုပေါ်လာဖို့တဲ့အဲ့ဒါKMPP ရဲ့ပုံမှန်ပြည်သူစီမံခြင်းအဖြစ်ပေါ်နေတာဖြစ်ပါKMPP အဖွဲ့အစည်းဇူလိုင်လ17ရက်နေ့မှာတော့တက်မတော်ကတာဝန်ရှိသူတွေနဲ့တွေ့ဆုံပြီးတပ်ပိုင်းဆိုင်ရာကိစ္စရပ်တွေပြင်တက်မတော်ကသိသိထားတဲ့နေရာကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးသွားဖို့ရှိတယ်လို့နန်းနဲ့ဖလိုးကပြောပါတယ်ကျွန်တော်အောင်ကိုကိုလည်းနေပြီးတော့သတင်းပေးဖို့ထားတာပါ